မင်္ဂလာပါပရိသတ်ကြီးဒီနေ့တော့ဒေါသဆိုးကျိုးဆိုတဲ့ခေါင်းစဉ်နဲ့ပြောပါမယ်ဒေါသဆိုတာဘလောက်ဆိုးကျိုးများတယ်လဲဆိုတာစဉ်းစားတတ်တဲ့သူတိုင်းသိတယ်ဘုရားရှင်ဟောတော်တရားတော်တွေတဲ့ကအတိုင်းဆိုလို့ရှိရင်ဓမ္မပဒထဲမှာရောဂီနေခတိယကညာဝိထုထဲမှာမြတ်စွာဘုရားဟောထားတာကအမျက်ဒေါသကိုဆွံ့ရ၏မာနကိုပယ်ရ၏တန်ရောစင်မှန်တရားကိုကျော်လွန်ရ၏နံယုတ်၌မညှိတွဲမကြောက်ကြသူထံသို့ဆင်းရဲဒုက္ခတို့သည်မကြောက်ကုန်လို့ဟောထားတယ်။ဘုရားတော်တွေ့တာကဒေါသကိုဆွံ့ရမယ်၊မာနကိုပယ်ရမယ်။အကျံသဘောတရားတွေ။နံယောစင်မှန်သမ ्या ကိုလည်းကျော်လွန်နိုင်ရမယ်။နံယုတ်မှလည်းမညှိမတွဲနေနိုင်ရမယ်။မညှိမတွဲနဲ့မကြောက်ကြတဲ့ပုဂ္ဂိုလ်မျိုးမှာဆင်းရဲဒုက္ခတွေမရောက်လာနိုင်ဘူးတဲ့။ချမ်းသာတယ်ပေါ့။ပြစိတ်ချမ်းသာကြတယ်ကိုချမ်းသာကြတယ်ဆိုတဲ့သူတွေဟာဒေါသနဲ့တော်သူများမာနနဲ့တော်သူများတန်ရောစင်နဲ့တော်သူများနာယုတရားကိုတွေ့တာမှုမရှိတဲ့သူများအဲ့လူတွေချမ်းသာကြတယ်စိတ်လည်းချမ်းသာတယ်ကိုလည်းချမ်းသာတယ်အဲ့တော့ကိုယ့်ရဲ့နေ့စဉ်ကြုံကြရတဲ့လူမှုကိစ္စဆိုတာတော့လူတိုင်းမှာရှိတယ်လူအများနဲ့စကားပြောနေရတာလူအများနဲ့ပတ်သက်ပြီးမှလုံးလုံးနေရတာလူအများနဲ့ပတ်သက်ပြီးမှထမင်းဆောက်လို့ရတာဒါလူသားတိုင်းရဲ့မလွဲမသွေတွေ့ရမယ့်ကိစ္စဒီတော့လူတယောက်နဲ့တယောက်နဲ့သဘောထားချင်းတိုက်ဆိုင်ဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်သူမှလည်းသူစန္ဒသူအလိုသူအတ္တကိုမှလည်းကိုစန္ဒကိုအလိုကိုအတ္တစန္ဒမတူသူနှစ်ဦးရုပ်ဆောင်ဆောင်ကိုမိသားစုထဲမှာကိုသားသမီးနဲ့ကိုနဲ့တောင်မှပဲစန္ဒတွေတူဖို့ဆိုတာမဖြစ်နိုင်နောက်တစ်ခါကိုယောက်ျားနဲ့ကိုနဲ့ကိုမိန်းမနဲ့ကိုနဲ့တောင်မှဆန္ဒတစ်ချက်တည်းကြဖို့ဆိုတာမဖြစ်နိုင်ဘူး။ညှိပြီးယူကြတာပဲရှိတယ်။အဲ့တော့အလိုမတူတိုင်းသာဆန္ဒတွေထက်တူမကြတိုင်းသာဒေါသထွက်ရမယ်ဆိုလို့ရှိရင်ဆိုးကျိုးတွေပဲရလိမ့်မယ်။ဒေါသနဲ့စကားပြောမိတာဒေါသနဲ့ကြည်မိတာဒေါသနဲ့ဆုံးဖြတ်မိတာတွေဟာအမှားတွေနဲ့ပဲကြုံကြတာ။ဒါကြောင့်မြတ်စွာဘုရားဒေါသကိုဆွံ့ရ၏တဲ့။မာနကိုပယ်ရ၏လို့လည်းပြောထားတော့လူတယောက်နဲ့တယောက်နဲ့ဆက်ဆံတဲ့နေရာမှာမာနခံပြီးတော့ပြောတာမာနခံပြီးတော့အလုပ်လုပ်တာတွေအမှားတွေဖြစ်ဖို့ပဲများတယ်ဒီမာနတရားကအကောင်းကျိုးကိုမပေးဘူးမာနတရားကြောင့်မဆုံးရှုံးတင်တာတွေဆုံးရှုံးကြတယ်မပြိုကွဲတင်တာတွေပြိုကွဲကြတယ်မပျက်စီးတင်တာတွေပျက်စီးကြတယ်ဒါကြောင့်မြတ်စွာဘုရားမာနကိုပယ်ရတယ်တန်ရောစင်မှန်သမျှကိုလည်းကျော်လွန်ရ၏တဲ့တန်ရောစင်ဆိုတာကတမေပစ္စည်းကနေစပြီးတော့တရှိပစ္စည်းတွေအတွေ့ကိုတအားတွေ့တာနေတဲ့အံရောစင်မျိုးတွေအဲ့ဒီလိုတွေ့တာမှုတွေများတဲ့ပုဂ္ဂိုလ်ဟာဆင်းရဲဒုက္ခများစွာကြုံရတတ်တယ်ဒီလူကိုတွေ့တာတော့ဒီလူနဲ့ပတ်သက်တဲ့ဒုက္ခသူစီရောက်တယ်ဟိုလူကိုတွေ့တာတော့ဟိုလူနဲ့ပတ်သက်တဲ့ဒုက္ခသူစီရောက်တယ်လူတွေအများကြီးကိုလိုက်ပြီးတံရောစင်တွေထားရင်လူတွေအများကြီးစီရဒုက္ခတွေသူစီရောက်တယ်ဒါကြောင့်တံရောစင်ကိုကျော်လွန်ရမယ်ပြီးတော့နံယုတ်မှမညှိတွေ့ရဘူးခန္ဓာ၅ပါးဆိုတဲ့သဘောတရားကိုမြတ်စွာဘုရားဟောရတဲ့အတိုင်းဒီခန္ဓာ၅ပါးကိုငါပဲသူပဲလို့ပြန်ပြီးတော့ညှိတွယ်နေတဲ့ပုဂ္ဂိုလ်မျိုးတွေဆင်းရဲဒုက္ခရောက်တယ်။မညှိတွယ်တဲ့ပုဂ္ဂိုလ်တွေဆင်းရဲဒုက္ခကလွတ်တယ်။အဲ့တော့အရှင်းဆုံးကတော့ဒေါသတွေဆိုးကျိုးကဖြစ်စေတယ်။အဲ့ဒီဒေါသတရားကြောင့်ကောင်းကျိုးတွေမရနိုင်ဘူး။မာနတွေဆိုးကျိုးကဖြစ်စေတယ်။မာနကြောင့်ကောင်းကျိုးဆိုတာမရနိုင်ဘူး။ပြိုကွဲခြင်းတွေပျက်စီးခြင်းတွေဆုံးရှုံးခြင်းတွေဆိုတဲ့ဆင်းရဲဒုက္ခမျိုးစုံကိုပဲကြုံရလိမ့်မယ်။ဆိုရင်ရတာတွေငိုကြွေးရတာတွေကိုဆင်းရဲမှုစိတ်ဆင်းရဲမှုတွေအကုန်လုံးဒီဒေါသထားတဲ့ပုဂ္ဂိုလ်မာနထားတဲ့ပုဂ္ဂိုလ်နိုင်ရောစင်တွေအတွေ့အတာတွေများလုံးတဲ့ပုဂ္ဂိုလ်ပြီးတော့နိုင်ရုပ်တရားမှာတွေ့တာနေတဲ့ပုဂ္ဂိုလ်တွေဟာစိတ်ဆင်းရဲမှုမျိုးစုံကိုကြုံရမယ်ကိုဆင်းရဲမှုမျိုးစုံကိုကြုံရမယ်စိတ်ဆင်းရဲမှုမရှိခြင်းဘူးကိုဆင်းရဲမှုလည်းမရှိခြင်းဘူးဆိုရင်မြတ်စွာဘုရားရဲ့စကားကိုနားထောင်ပြီးတော့ဒေါသထွက်ပြေးဆိုရင်အဲ့ဒေါသကိုလျှော့လိုက်ပါမာနရှိတယ်ဆိုမာနကိုလည်းလျှော့လိုက်ပါဘုရားဟောထားတာကလိမ္မာတဲ့ယထာတိုင်းကလင်းမြန်စွာပြေးသွားတဲ့ယထာကိုလမ်းချော့မသွားအောင်ထိန်းထားနိုင်တယ်လို့မျိုးပဲတဲ့အမျက်ဒေါသကိုတားမြစ်နိုင်တဲ့သူဟာလိမ္မာသောယထာထိန်ပဲတဲ့အဲ့ဒီပုဂ္ဂိုလ်မျိုးလိုမျိုးကောင်းမွန်တဲ့တော်တဲ့ယထာထိန်လိုမျိုးစိတ်ကိုကြိုးကင်ပြီးတော့ထိန်ပါတဲ့အဲ့တော့ဒေါသထွက်တော်မယ်ဆိုစိတ်ကိုမြန်မြန်ထိန်းနိုင်ရလမ်းချော်မသွားရအောင်အကုသိုလ်လမ်းပေါ်ရောက်မသွားကိုကိုထိန်းနိုင်တဲ့ပုဂ္ဂိုလ်များအမှားနဲ့မတွေ့ဘူး
လိမ္မာသောယထာတင်ကဲ့သို့ယထာကိုထိန်းထားနိုင်သလိုလိမ္မာသောဖရာတပည့်ကလည်းကိုဒေါသကိုယထာထိန်းသလိုထိန်းထားနိုင်တဲ့အခါလက်မချော်ဖဲနဲ့ကောင်းကျိုးတင်နေပဲတွေ့နိုင်ပါတယ်လို့ပြောရင်ဖြင့်ဒေါသတရားကိုပယ်တတ်နိုင်ဖို့စကားကိုနှိကုံချုပ်ပါတယ်အလုံးသောကဘာသူကဘာသားအပေါင်းအမြဲဒေါသတွေကင်းရှင်းကြပြီးယထာတရားသာထွန်းကား၍ဤကျင့်ကြပါစေ။